မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့မင်းအောင်လိုက်မေမျိုးရောက်နေပြီးဆေးလာကုရာဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အာနာသိန်းစစ်ကောင်းဆောင်မင်းအောင်လိုက်မေမျိုးရောက်နေပြီးကျမ်းမာရေးအတွက်ဆေးလာကုရယ်လို့သတင်းကြားရကြောင်းမြို့ကန်တွေနဲ့စေအုပ်စုအတိုင်းဝိုင်းကပြောပါရယ်မေလာ28ရက်မနေ့ညပိုင်းကစတင်ပြီးမြို့အနက်လမ်းမော်ကင်းဆောင်နေတဲ့စေအုပ်စုကိုတွေ့ရတယ်လို့တမျိုးလုံးမီးမပြတ်ပဲမီးလင်းနေတယ်လို့ဆိုပါရယ်မင်းအောင်လိုက်မင်းမျိုးရောက်နေပြီးဆေးလာကုတယ်လို့သတင်းကြားပေမဲ့ဘာကြောင့်လာတယ်ဆိုတာအတိအကျမသိရဘူးလို့စေအုပ်စုအတိုင်းဝိုင်းကပြောပါရယ်မနေ့ကညနေပိုင်းကစပြီးတမျိုးလုံးစစ်သားတွေမဲနေတာပဲမီးမပြတ်တာလည်းနေရရှိပြီးဒီကောင်နေရှိရင်သိသားတယ်မီးမပြတ်ဘူးဟုမြို့ကန်တို့ကပြောပါရယ်မင်းအောင်လိုက်ရောက်နေတာကြောင့်ဘုံမူးအစင်လောက်ကစလမ်းမော်ကင်းဆောင်နေရပြီးမင်းမျိုးမျိုးဝမှာရှိတဲ့စေအုပ်စုကမြို့ရင်းကင်းဆောင်ရပြီးမြို့နီးဝင်းကျင်စစ်စခန်းမှာရှိတဲ့စေအုပ်စုကအပြင်စီးနေနဲ့မြို့ပတ်လည်ကင်းဆောင်နေရတယ်လို့ဆိုပါရယ်DSA စစ်တပ်ကတို့နောက်ကျောကရွာတွေနောင်ချိုနေဆက်ကရွာတွေနဲ့ပြင်းဥတွင်လာရှိုးလန်ပတ်ဝန်းကျင်တွေမှာလည်းအရာရှိတွေကိုလုံခြုံရေးအပြည့်ချထားတယ်လို့စေအုပ်စုအတိုင်းဝိုင်းကဆိုပါတယ်အာနာသိန်းစစ်ကောင်းဆောင်မင်းအောင်လိုက်ဟာပြီးခဲ့တဲ့တကြံကာလ AB ကလည်းမေမျိုးကိုမိသားစုလိုက်အပန်းဖြေခီးလာရောက်ခဲ့ပါသေးတယ်တကြံအတွင်းမင်းအောင်လိုက်ရောက်နေချိန်မေမျိုး DSA ကိုတော်လန်ရေးတပ်တွေကရှော့ဒုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်မှုရဲပတ်စင်သုံးအတွက်မဦးပင်မြို့ကအမျိုးသမီးတချို့ကိုမဲနိုင်ရွေးချယ်မှုတွေစတင်လှုပ်ဆောင်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကပြတ်ထန်းလိုက်တဲ့စစ်မှုတန်းဥပဒေအရစစ်တင်တန်းတက်ရောက်ဖို့တတိယအပတ်စဉ်အတွက်အမျိုးသမီးမိန်းကလေးတွေကိုစစ်ကောင်စီကအုပ်ချုပ်ရေးမှုတွေကစတင်ရွေးချယ်ပေးနေတယ်လို့ဒေသခံတွေထံကသိရပါဗျ။ARD တိုင်းမဦးပင်မြို့နယ်မှာစစ်မှုရဲအပတ်စဉ်သုံးအတွက်အမျိုးသမီးမိန်းကလေးတွေကိုရက်ကွက်လိုက်မဲနိုင်ရွေးချယ်ပြီးမဲပေါက်တဲ့မိန်းကလေးတချို့ကတော့စစ်မှုမထမ်းရရေးငွေကြေးပေးဖို့လှုံ့ဆော်နေကြတယ်လို့သိရပါဗျ။မေလ28ရက်နေ့ကစစ်မှုထမ်းဖို့တတိယပတ်စဉ်အတွက်ကျမတို့ရက်ကွက်ကမိန်းကလေးတွေမဲပေါက်တဲ့စစ်တင်တန်းလည်းမတက်ချင်မှုစစ်မှုလည်းမထမ်းနိုင်မှုဖြစ်နေလို့ပတ်စံနဲ့လိုက်ညှိနေတာရှိတယ်ညှိလို့ရမရတော့မသိသေးဘူးလူငားလိုက်မဲ့သူလည်းရှာနေကြတယ်လို့စစ်မှုထမ်းဖို့မဲပေါက်တဲ့အမျိုးသမီးနဲ့နှီးဆက်သူတယောက်ကပြောပါရယ်စစ်သားရင်ကနဲလာတဲ့စစ်ကောင်စီဟာစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးပြည်သူတွေကိုအတင်းအဓမ္မခေါ်ဆောင်ကစစ်တင်တန်းပို့ချတာတွေစစ်စင်ရေးပို့တာတွေလှုပ်ဆောင်နေတာပါအခုပတ်စဉ်သုံးကိုရောက်လာတဲ့အခါမှာအမျိုးသားတွေအပြင်အမျိုးသမီးတွေကိုပါထပ်မံခေါ်ယူနေတာဖြစ်တယ်လို့သိရပါတယ်စစ်မှုထမ်းဖို့တော့သူတို့လုံမှာမဟုတ်ဘူးပတ်စံနဲ့ညှိလို့မရရင်တော့လူငါရှာပြီးဘလောက်ပေးရပေးရလုံမယ်လို့ပြောတန်ကြတယ်ဟုစစ်မှုထမ်းဖို့မဲပေါက်တဲ့အမျိုးသမီးနဲ့နှီးဆက်သူထံကထပ်မံပြောဆိုခဲ့ကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့စကိုင်းမြို့နယ်စတောင်ရဲစခန်းနဲ့ကျွေးပုံဖြူစောတိရွာရှိစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့နယ်စတောင်ရဲစခန်းနဲ့ကျွေးပုံဖြူစောတိရွာရှိစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းဖုန်းနဲ့စကိုင်းအဖွဲ့မှတာဝန်ရှိသူတို့ကပြောဆိုပါရယ်။မေလ28ရက်မနက် 9:45 မိနစ်ကမှစကိုင်းမြို့နယ်ကျွေးပုံဖြူစောတိရွာရှိစစ်ကောင်စီတပ်သားများကိုတော်လန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ပုံသီးလေးလုံးကျဲချတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများထိခိုက်မှုရှိနိုင်ပြီးစစ်တပ်ဘက်ကလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့ကြောင်းသိရပါသည်ရင်းနေမနက်7နာရီကမှစတောင်းနေမြေရဲစခန်းကိုဒေါ်လန်ရေးတပ်ဖွဲ့များကထပ်မံ၍ဒရုန်းဖြင့်ပုံသီး9လုံးကျဲချတိုက်ခတ်ခဲ့ပြီးရဲစခန်းတွင်ထိခိုက်ပျက်စီးမှုရှိနိုင်ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုဖုန်းနှင့်စကိုင်းမြို့နယ်ပါကာဖဒရုန်းတပ်ဖွဲ့ရန်ကုန် MPD ရဲ့ယူနီကွန်ပြကြားတပ်ဖွဲ့ Riot Falcon Guerrilla Force စကိုင်းခေအမှတ်9တပ်ရင်းနဲ့နေမြေဒေါ်လန်ရေးအင်အားစုများကစုပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရှိရပါသည်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့မြိုင်မြို့နယ်ကန်ဒီပြူစောတိရွာမှာထွက်လာသောစစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်မှုစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်ကန်ဒီပြူစောတိကျေးရွာမှာထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားနဲ့ပြူစောတိ2ဦးသေဆုံးခဲ့ကြောင်းပခုတ်ကူခရိုင်အမတ်ဆက်ခွန်တပ်ရင်မှတာဝန်ရှိသူတို့ကပြောကြားပါရယ်။ဇမန်နေ့မေလ28ရက်ည9နာရီကအချိန်မြိုင်မြို့နယ်ကန်ဒီပြူစောတိကျေးရွာမှာအင်အား60ခန့်ပြင်ထွက်လာသောအကြမ်းဖက်စစ်သားပြူစောတိများကိုဒေသအခေါ်ဖုံကြီးကရော့တိုက်အနီးရောက်မိုင်းဆွဲခြင်း40မမလက်နက်ကြီးဖြင့်တိုက်ခိုက်ခြင်းချုံကိုတိုက်ခိုက်ခြင်းတို့လှုပ်ဆောင်ခဲ့ရာအကြမ်းဖက်စစ်သား2ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်တိုက်ပွဲကမိနစ်20လောက်ကြာတယ်မိုင်းဆွဲပြီးတော့တိုက်ခိုက်မှုလုပ်လိုက်တာခွေးနှစ်ကောင်ကြာတယ်ပေါ့ကြာပြီးတော့သူတို့ပြန်ဆုတ်သွားတဲ့အခါမှာ
တိုင်မိုင်းတလုံးထက်ွယ်တဲ့အဲ့ဒီမှာသုံးဦးထိခိုက်ဒဏ်ရာရတယ်လို့သိရတာပေါ့ပြီးတော့ကန်နီယွာနာမှာရှိတဲ့ဘုံကြီးကန်ဆိုတဲ့တော့တိုက်တချို့မီးလောင်ပျက်စီးပြီးတော့ရွာတဲ့ပြန်ဝင်သွားတာပေါ့ကျွန်တော်တို့ရဲဘော်တွေတိုက်ခိုက်ပြီးပြန်ဆုတ်တဲ့အချိန်မှာကန်နီယွာတွေကနေလက်နဲ့ကြီးလမ်းပြစ်တာတော့ခံခဲ့ရတယ်ဒါပေမဲ့ကျွန်တော်တို့ရဲဘော်တွေထိခိုက်မှုမရှိခဲ့ပါဘူးဟ
ဖြစ်ပြီးအကျန်းဖက်စစ်သားပြူစောတိများတက်ဆွဲထားရာကန်ဒီပြူစောတိကျေးရွာတွင်မှလက်နက်ကြီးများဖြင့်ပစ်ခတ်ခဲ့တော်လဲပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။ နန်ခမ်းမြို့နယ်နေဆက်ကိတ်အနီအက်ဆက်စပီပီတပ်ဖွဲ့ဝင်တရာကျော်တီအန်အယ်ပေးရှားတဲ့တရင်ကိုတင်ဆက်ပေးပါမယ်။မြမတရုတ်နေဆက်ရှမ်းပြည်နယ်မြောက်ပိုင်းနန်ခမ်းမြို့နယ်ရှိနေဆက်ကိတ်တခုအနီနေရာယူထားတဲ့ရှမ်းလက်နက်ကိုင်တပ်ဖွဲ့ဝင်တရာကျော်ကိုတောင်အမျိုးသားလွတ်မြောက်ရေးတပ်မတော်တီအန်အယ်ကရမန်နေ့မေလ၂၉ရက်မှာဖေးရှားလိုက်ကြောင်းနေဆက် နေဆက်ကုန်တယ်များကပြောကြားပါရယ်ဖေရှားခံရသူများမှာမြို့တောင်ဘက်နှမိုင်အကွာရွှေလီမြစ်အနောက်ဘက်ကနောင်တောင်းနေဆက်ကိတ်အနီဝင်းကျင်းမှာရှမ်းပြည်တွတ်တဲရေးပါတီ ရှမ်းပြည်တမ်မတော်အက်ဆက်စပီပီအက်ဆက်စီတပ်ဖွဲ့ဝင်များဖြစ်ပါရယ်တီအန်အန်အေကမြို့ကိုတင်ပိုက်ပြီးငါးလအကြာအေဘီနောက်ဆုံးပတ်မှာတီအန်အန်အေကမြို့ကိုတင်ပိုက်ပြီးငါးလအကြာအေဘီနောက်ဆုံးပတ်မှာ ထိုနယ်စပ်ကိတ်ကိုဖွင့်လှစ်ခဲ့ခြင်းဖြစ်ပြီးဂျမန်နေကဖေရှားစဉ်ပြစ်ခတ်မှုဖြစ်ပွားခဲ့ခြင်းမရှိကြောင်းကုန်တယ်အမျိုးသားတအူကဆိုပါရယ်ဂိတ်မှာအခွန်ကောက်နေတဲ့ SS PP တပ်ဖွဲ့တွေကိုအကုန်လုံးကိုကားပေါ်တက်ခိုင်းပြီးတော့ဖေရှားလိုက်တာအချင်းချင်းညှိနှိုင်းပြီးဖြေရှင်းလိုက်တာကောင်းပါတယ်မဟုတ်ရင်ပြည်သူတွေပဲခံရမှာဟုပြောပါရယ်ကေအနီရှိနောင်မလုံးနောင်ခဲကွန်ဟိုင်းနောင်တေး ဟောင်းလုံးကျေးရွာများမှာSSPPတပ်ဖွဲ့ဝင်များကအေဘီလာဇန်ကလေးကရောက်ရှိလာခြင်းဖြစ်တယ်လို့သိရပါတယ်ထို့နောက်အေဘီလာကုံမှာနောင်တောင်းနယ်စပ်ကိတ်မှာထွက်ခွာပြီးရင် TNL ကSSPPကိုတွေ့ဆုံဆွေးနွေးခဲ့ကြောင်းသို့တော်လည်းSSPP ဘက်ကထွက်ခွာခြင်းမရှိဘဲစက်ကြီးကောက်ခြင်းကိုအခွန်ကောက်ခံမှုဆက်လက်ပြုလုပ်ခဲ့ကြောင်းကုန်တယ်များကဆိုပါတယ် SSPP တပ်ဖွဲ့ဝင်100ကျော်ကိုကားကြီးကားငယ်10ကြီးကျော်ဖြင့်တင်ဆောင်ကမူဆယ်မျိုးဘက်ကိုပို့ဆောင်လိုက်ကြောင်းကုန်တယ်များနှင့်ဒေသခံများ၏အဆိုအရသိရပါတယ်ထို့အချိန်နေအောင်ရှမ်းပြည်နယ်သတင်းများကိုတင်ဆက်ပေးနေတဲ့ Shan News Bami စာမျက်နှာမှလည်းရုပ်သံဖိုင်နှင့်တကွဖော်ပြထားပါတယ်ယခုနေ့အေဘီ24ရက်က SSPP SSC ဌာနချုပ်မှပြုလုပ်တဲ့SSC တည်ထောင်ခြင်း260ပြည့်အခမ်းအနားမှာထို့ဖြစ်ရက်နဲ့ပတ်သက်ပြီးပြောဆိုရမရှိသေးကြောင်း TNL ဘက်ကဆိုပါတယ် SSPP ဘက်ကမူဖုန်းဆက်သွယ်ရေးမရရှိသေးပေလက်ရှိမှာနောင်တောင်းနယ်စပ်ကိတ်ပုံမှန်လဲပက်နေပြီး TNNA တပ်ဖွဲ့တစ်ခုသာနေရာယူထားပါတယ်တပ်ဖွဲ့တစ်ခုကိုတောင်အခွန်ဆောင်ရသောကြောင့်အခွန်ခပိုတက်တာလာကြောင်းကုန်တယ်နောက်တအူကဆိုပါတယ် SSPP ဟာရခိုင်ကရွှေလီမြစ်အနီးစီးရေလှောက်ရှားခဲ့တော်လဲတရင်တပ်ဖွဲ့များအခြေချထားခြင်းမရှိပေယခုလအနေငယ်တွင်ရွှေလီမြစ်တစ်လျှောက်ကဆက်လီစင်များနီးအင်အားဖြစ်တင်နေကြောင်းသိရှိရပါတယ်